စိတ်တင်ရတဲ့ကိမှုအတွက်ကပတ်ဝန်းကျင်ကောင်းတစ်ခုမှရှိနေဖို့တိတ်အရေးကြီးတယ်။အပြည့်တင်တဲ့သူတွေရှိတဲ့နေရာ negative energy ဆန်တဲ့စကားတွေသာကြားရပြီး toxic ဆန်တဲ့အပြုအမူတွေသာရှိတဲ့နေရာကိုယ်စိတ်အခြေအနေကိုသူများမျက်နှာကြည့်ပြီးကာလာပြောင်းသွားတဲ့နေရာလွတ်လပ်စွာပြောခွင့်ရဲခွင့်မရှိတဲ့နေရာကိုယ်စကားတွေကိုအလေးထားနားမထောင်တဲ့နေရာကိုဟာလူပိုလိုခံစားရတဲ့နေရာစားတဲ့နေရာတွေကကိုစိတ်တရာတွေရစေတယ်။ကိုယ်တိုင်ကအနာတရားတွေကုသခြင်းနဲ့စိတ်ပြင်းပြနေရင်တော့အဲ့ဒီနေရာမှာပဲဆိုရင်ဘယ်တော့မှအနာကျနိုင်မှာမဟုတ်ဘူး။ဘသူမျက်နှာမှကြည့်စရာမလိုတဲ့နေရာစကားတွေထင်းပြောဖို့မလိုပဲကိုယ့်ရဲ့အကြံဉာဏ်တွေကိုအသိမှတ်ပြုပြီးလွတ်လပ်စွာဖန်တီးခွင့်ရတဲ့နေရာမှာတန်နေပါစိတ်ရအဓိကပါအရာရာကိုစိတ်ကဥဆောင်တာမို့စိတ်ကလေးကြည်သာဖို့ကအရေးကြီးဆုံးပါကိုစိတ်မပြောတဲ့အလုပ်အကိုင်းမိသားစုမိတ်ဆွေအဖွဲ့အစည်းမှာဆိုရင်ကိုဟာ grow up ဖြစ်ဖို့မလွယ်တာမို့အဲ့ဒီနေရာတွေကနေရုံးထွက်ပါ be around people who are good for your mental health ဒီစာအုပ်လေးကိုတော့စိတ်အနာတရားတို့လွတ်မြောက်ရာ healing era ဆိုတဲ့စာအုပ်ကနေပြီးတော့ကောက်နှုတ်တင်ပြပေးရဖြစ်ပါတယ်